အားလုံးကမိကိုပြောနေကြပါတယ်။မိပြန်လာရင်ရက်တန့်နေတဲ့စိတ်ရမ်းတွေအားဖြန့်လဲလာမယ်။စိတ်တုံးနေတဲ့ဂီတတန်တွေပြန်လည်ညှန်းစီလာမယ်။ကလေးတွေလည်းဆော့ကစားကြမယ်။ရုပ်ပြတွေဖတ်ကြမယ်။စာရီကြက်ကြမယ်။တလောကလုံးစီစီကားကားပြန်ဖြစ်လာမယ်။နန်းတော်ကြီးတစ်ခုလုံးအိပ်ပျော်နေရာကနေပြီးတော့ပြန်နိုးထလာတဲ့ပုံမြင်တွေအားလို့လူတွေအားလုံးပြန်လည်နိုးကြလှုပ်ရှားလာမည်။ကဘာဦးစားမိကိုစတင်တွေ့ရှိကြတဲ့ကြောက်ခစ်လူသားတွေလိုမိကိုပျော်ရွှင်စွာနဲ့ပူဇော်ခြင်းကြပါတယ်။ဒီနေ့ညမိလာပါစေ။အားလုံးကဆုတောင်းနေကြပါတယ်။ဒီနေ့ည TV ကမြန်မာရုပ်ရှင်ပြပါမယ်။ကြော်သူမုံမမြအောင်ပါတယ်။ဆေးရောင်စုံကားဖြစ်ပါတယ်။ကလေးတွေရောလူကြီးတွေပါတိတ်ကြည့်ကြညာတယ်။ပျော်ရွှင်မှုဆိုတာလူတိုင်းမမော်တဲ့အရာဆိုတာကိုဘသူကညင်းပါလဲ။စိတ်လက်ပေါ်ပါစွာနဲ့ပျော်ရွှင်လို့ကြပါတယ်။ကြော်သူနဲ့မုံမမြအောင်ဟာတဘာဝကြစွာလှုပ်ရှားသည်ဖြစ်စေ။တဘာဝလွန်နေသည်ဖြစ်စေ။ငယ်ရွယ်တော့သူတို့ရဲ့အနှအပါနဲ့အမူအရာလေးတွေကိုကြည့်မြင်ရုံနဲ့ကြည်နက်နိုင်ကြပါရဲ့ဇလန်းဇက်ွက်ညီတို့ပင်ညံ့စီအောင်တော့ပြီးဆုံးအောင်ချင်းကြိုက်ခံပြီးတော့ထိုင်ကြည့်ကြမိမှာအသေးချာပင်ဖြစ်ပါရဲ့မိရဲ့ဒီကနေ့ညပြန်လာပါသမီးနဲ့ဦးမဟုတ်ဘူးမိနဲ့လူသားတွေပါကြာကြာခွဲမနေလို့ကြပါဘူးဒီနေ့ညရုပ်ရှင်အမိပြန်လာပေးပါတိကိတာအစီအစဉ်မြင်တော့အကောင်းဆုံးပါပဲနောက်ဆုံးတေဂီတာအစီအစဉ်မမီရင်လည်းရုပ်ရှင်လေးတော့မှီပေးရစီခုနှစ်နာရီထိုးပြီးရင်နေခုံနေကြပြီဘယ်နေရာကမီးစတင်လာမှလဲတွားပြီးတော့မီးကိုကြိုလို့ရရင်စီးကြိုလိုက်ချင်ပါရဲ့ခုနှစ်နာရီ55ခုနှစ်နာရီခွဲသွားပြီတေဂီတာအစီအစဉ်လွတ်ပြီဘယ်တက်နိုင်မှလဲဒါပေမဲ့7နာရီကျော်ဂျိုလူတည်ရင်အလွန်စိတ်ဝင်စားစရာကောင်းပါတယ်သို့တော့7နာရီကျော်ခဲ့ပြီညောင်းလင်းချက်တွေကင်းဝေးစွာပြုပြီးညှိုးနှမ်းစွာလည်းပြုပြီးတရင်ကပျော်ရွှင်မှုလေးတွေလွတ်သွားပြီးအမောင်ညာကဆက်လာအောင်မလားခြောက်ချားစရာညာကရောက်လာအောင်မလားထက်တန်တက်ကြွမှုတွေရောပါကုန်ပြီ7နာရီခွဲသွားပြီကဲဘာကိုစောင့်စားနေတော့မလဲဖျောင်းနိုင်အင်အားနဲ့ကျောင်းသားတွေကြက်ကြမိမလာလို့စာမကျိန်ရင်ဒီရက်ကွက်မှာပညာတတ်လူငယ်တွေပေါ်ပေါက်လာစရာအကြောင်းကိုမရှိဘူး7နာရီခွဲပြီး55တော်လဲတန်လို့စူညံသွားတဲ့အတန်ကြီးတစ်ခုမြင်ကြီးသွားပါတယ်။လူတွေအားလုံးတင်းကြီးတညွတ်ထင်းနဲ့စူပေါင်းအော်ဟင်လိုက်ကြတဲ့ဟေးဆိုတဲ့အတန်ကြီးပါပဲ။အားရအော်ဟင်လိုက်တဲ့အတန်အားရှိပါရှိအော်ဟင်လိုက်တဲ့အတန်စိတ်ကိုအစွမ်းကုန်လှုပ်ကာအော်လိုက်ကြသည့်ကလေးငယ်များရဲ့အတန်။အဲ့ဒီအတန်ကြီးနဲ့အတူလူတွေအားလုံးရဲ့မျက်နှာမှာလျှက်ပြက်သလိုဝင်းနဲ့သွားတာတော့ယုံမားစရာမရှိပါဘူး။တရက်ကွက်လုံးလင်းငနဲ့ဖြစ်သွားသည်မှာအမောင်ကျနေတော့ကဘာကြီးတစ်ခုလုံးလင်းသွားသလိုပါပဲ။တနာစရာကောင်းလိုက်တဲ့လူသားတွေပါအလွန်ပျော်ရွှင်ချမ်းမြေ့စွာနေလိုကြတဲ့လူသားတွေပါလမ်းမပေါ်မှာပြေးလွှတ်တံများဆူညံလာပါတယ်အိမ်ရှိမှာကလေးတွေစူဝေးနေပြီတကားကိုမတိမတာထုသူကထုနေပြီအန်တီအေမြ мян ဖွင့်ပါဗျတီဗီမြ мян ဖွင့်ပါကျော်သူမိုးမိုးမြင့်အောင်ဆေးရောင်စုံကမှီသေးတယ်မှီသေးတယ်ကျော်သူရဲ့ဂျာကင်အင်ကြီးနားစမိုးမိုးမြင့်အောင်အောင်မင်းနာကမှဲ့ကလေးကိုလျှက်တစ်ပြက်လေးပဲမြင်တွေးခွင့်ရပါစီကြည်နှက်ပါပြီကျမဟာအလွန်စိတ်လှုပ်ရှားစွာအလွန်နှင်းမြန်စွာအလွန်မင်စေတနာထက်သန်စွာခါတိုင်းထက်ပိုးပြီးတော့စေတနာရှိစွာနဲ့တီဗီခလုတ်ကိုပြေးဖွင့်လိုက်ရပါတယ်လူတွေအားလုံးစိတ်နှလုံးချမ်းမြေ့စွာဖြင့်ငြိမ်သက်သွားကြပါတော့ရဲ့မဟေတီမဂ္ဂဇင်းစက်တင်ဘာလ1989ခုနှစ်